ဆိုတော့ slice ဘာကြောင့်ဖြစ်တယ်လဲဆိုတော့ခါကြတော့ကျွန်တော်တို့က slice ဖြစ်တဲ့ factor ကလည်းပုံမှန်လင်းပြောရလို့ရှိရင်မြင်ရင်တော့ပြင်ဖို့လွယ်တယ်ဒါပေမဲ့ကျွန်တော်အခုပြောပြမယ့်ဟာလေးက basic ပေါ့ slice ဘာကြောင့်ဖြစ်တယ်လဲဆိုတော့ထိရဲ့အချိန်မှာကျွန်တော်တို့ကဒီ downswing ထိရဲ့အချိန်မှာကျွန်တော်တို့ကဒီခန္ဓာကိုယ်ဝင်ရိုးခေါ်တာပေါ့ဆိုတော့ reverse ဆိုလို့ရှိရင် तू က slice ပဲအဲ့ဒါတစ်ချက်နောက်တစ်ချက်က block your hand ဆိုတော့ in time release မဖြစ်ဘူးဒီနားမှာကျွန်တော်တို့ကဆွဲလာမယ်ထိမယ် in time release မဖြစ်ဘူးဆိုလို့ရှိရင် slice နောက်တစ်ချက်ကကြတော့ဒီပခုံးလှည့်တာလေးကဒီလိုမပြည့်ဘူးဆိုလို့ပဲဒီလိုတောင်းမြတ်တက်သွားပြီဆိုလို့ရှိရင် slice ဆိုတော့ဟိုကဘယ်လိုပုံစံထဲမှာပါနေလဲပုံစံပါနေတဲ့ပုံမှာမူတည်ပြီးတော့ပခုံးမပြည့်တဲ့လူကလည်းပခုံးပြည့်အောင်လှည့်ရမယ်ဟုတ်လားလက်မသိမ်းနိုင်တဲ့လူကလည်း release hand release ကိုမိအောင်သိမ်းနိုင်ရအဲ့ဒါအရေးကြီးဟုတ်လားဒီ reverse ဖြစ်သွားလို့ရှိရင်ပခုံးနဲ့ weight ကိုကြိုးစားပြီးလှည့်ပြီဘယ်ဘက်ခြေထောက်တဲ့ကို weight ကိုအပြည့်ပြောင်းလိုက်မယ်ဆိုလို့ရှိရင် तू ကနည်းနည်းလေးသက်သာဟုတ်ပြီကိုကဘာမှမလုပ်ချင်တော့ဘူးအရေးပေါ်ပြင်ချင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ကအောင်းငိမ့် lower body ကိုနည်းနည်း lock လုပ်ထားပြီးတော့ upper body ရဲ့ hand ပဲဆွဲလိုက်လို့ရှိရင်ကျွန်တော်တို့က slide ကနည်းနည်းလေးညော့သွားတာရှိမယ်တချို့ဆိုပြန်ဖြောင်းသွားတာရှိမယ်အဲ့တော့စမ်းကြည့်လိုက်ပါကျေးဇူးပါဟုတ်ကျွန်တော်အခုပြောပြပေးခဲ့တဲ့ video short tips လေးတွေအကုန်လုံးကအားလုံးအတွက်အဆင်ပြေမယ်လို့ကျွန်တော်မျှော်လင့်ပါတယ်ခင်ဗျကျေးဇူးတင်ပါတယ်